ကမာရုံးနဲ့စံချောင်းမှာတောင်းချမ်းနေတဲ့အုပ်စုဖွဲ့ကပိုင်းနိုင်မှုကျွလွန်သူတွေကိုဖမ်းဆီးရမိပြီလို့သိရပါတယ်။ရန်ကုန်တိုင်းကမာရုံးမြို့နယ်လှဲတန်းလန်းစုံအနီးနဲ့စံချောင်းမြို့နယ်မြင်းဒီကုန်းတိုင်းမှာအုပ်စုဖွဲ့ကပိုင်းနိုင်မှုတွေဖြစ်ပွားလျက်ရှိကြောင်းသတင်းပေးတိုင်တန်းချက်တွေအရတရားခဏ၏ကိုဖော်ထုတ်ဖန်ဆီးရမိနိုင်ရေးအတွက်လုံခြုံရေးတပ်ဖွဲ့ဝင်တွေကဆောင်ရွက်ခဲ့တယ်ဆိုပါတယ်။အဲဒီလိုဆောင်ရွက်စဉ်နိုဝင်ဘာ10ရက်နေ့နနက်၈နာရီချိန်ကမာရုံးမြို့နယ်လှဲတန်းလန်းစုံလှဲတန်းလမ်းမပေါ်မှာတောင်ဦးကလာပါမြို့နယ်မြင်းသာစေလန်းလေးသူရထွန်း22နှစ်နဲ့လှိုင်းသားယာ15ရက်ကွယ်ကျန်စင်သားလန်းလေးဇော်မျိုးဦး၎င်းတို့နှစ်ဦးကိုကပိုင်းနိုင်ရာမှာကျူးလွန်ရရှိတဲ့အညိုရောင်ခောက်ပတ်ဆိုင်တစ်လုံးငွေဆက်ကို35,500ကျပ်နဲ့တူဖမ်းဆီးရမိခဲ့ပါပါစစ်ဆေးချက်အရကပိုင်းနိုင်မှုကျူးလွန်ရာမှာပါဝင်တဲ့ကြော့ကြော့ကပိုင်းနိုင်ရာမှာရရှိတဲ့လက်ကင်ဖုန်းနဲ့လက်ခံဝယ်ယူသူကြော်မျိုးလှိုင်းတို့နှစ်ဦးကိုလည်းလက်ကင်ဖုန်းမျိုးစု၁၁လုံးအညိုရောင်ခောက်ပတ်ဆိုင်တစ်လုံးအညိုရောင်ဘေးလွယ်အိတ်တစ်လုံးငွေစက်ကူ340ကျပ်တို့နဲ့အတူကြီးမြတ်တိုင်မျိုးနဲ့ဈေးကြီးအနောက်ရက်ကွက်ရဲနာဘုံလမ်းမပေါ်မှာထပ်မံဖမ်းဆီးရမိခဲ့တယ်ဆိုပါတယ်စစ်ဆေးဖော်ထုတ်ချက်အရတရခန့်ကြော်မျိုးလှိုင်းစီကိုဖုံးယောင်ချဖို့အတွက်ဖုန်းနဲ့ဆက်သွယ်ခဲ့သူကြီးမြတ်တိုင်အလက်ချောင်းရက်ကွက်မှာနေတဲ့ကြော်မျိုးနိုင်တဲ့တာဘော်စိတ်ကြီးရွက်ကွက်မှာနေတဲ့လင်းလင်းထုံးထုံးနှစ်ဦးကိုကပိုင်းနိုင်ရာကနေရရှိတဲ့ Vivo မျိုးစားလက်ကင်ဖုန်းနဲ့တူကြီးမြတ်တိုင်အုပ်ဖို့ရက်ကွက်ဘားကရစားတိုင်းမှတ်တိုင်ဒီမှာဖန်စီရမိခဲ့ပါတယ်ဆက်လက်ပြီးအသွင်ယူဆောင်ဆိုင်နေစဉ်မှာကပိုင်းနိုင်မှုကျူးလွန်မှုရောက်ရှိလာတဲ့မင်္ဂလာတုံထောက်ကျန့်တောရချောင်းစိန်လဲမှာနေတဲ့စိန်တန်းအေးနောက်ပြီးတော့ဇော်မင်းထွေးတို့အဖွဲ့၎င်းတို့နဲ့အတူကလာကြီးတွန်တေးမြို့နယ်ကညွန်ကုန်းကြီးရွာမှာနေတဲ့ထုံးမင်းလက်တို့သုံးဦးကိုလည်းလက်ကင်ဖုံးမျိုးစုံ6လုံးငွေစက်ကို14သိန်းနဲ့တူဖမ်းဆီးရမိခဲ့ပြီးစစ်ဆေးချက်တွေအရလက်ကင်ဖုံးတွေကိုလက်ခံဝယ်ယူပေးသူကျင်းမြင့်နိုင်အိုးဘိုရက်ကွက်အမှတ်131နှစ်မှာနေတဲ့မျိုးကျော်သူကိုလည်းနေအိမ်မှာထပ်မံဖမ်းဆီးရမိခဲ့ပါလိမ့်ဖမ်းဆီးရမိသူတွေရဲ့ထွက်ဆိုချက်အရကပိုင်းနိုင်ရမှာရရှိတဲ့လက်ကင်ဖုန်းတွေကိုတင်စီပေးပြီးကပိုင်းနိုင်မှုကျူးလွန်တဲ့နေရာကိုမော်တော်ကားနဲ့လိုက်လံပို့ဆောင်ပေးတဲ့အလုံးမျိုးနဲ့တတော်လမ်းမှာနေတဲ့တက်နိုင်ထွန်းကိုလည်းမော်တော်ကားတစ်စီးလက်ကင်ဖုန်းနှလုံးငွေစက်သူ 12,500 ကျပ်အညိုရောင်ခောက်ပတ်ဆိုင်တစ်လုံးနဲ့တူစမ်းကြောင်းမြင်းဒီကုန်းတောင်ရက်ကွက်ဓမာယုံလမ်းမမှာဖမ်းဆီးရမိခဲ့တာပါဖမ်းဆီးရမိသူတွေရဲ့ထွက်ဆိုချက်အရ၎င်းတို့ဟာကပိုင်းနိုင်မှုကျူးလွန်ရာမှာစိန်သန်းအေးခေါ်စိန်ကြီးဦးဆောင်ပြီးသောမင်းထွေထောမင်းလက်တို့ကအဖွဲ့ဝင်တဲဖြစ်၎င်းလင်းလင်းထုံးဥဆောင်ပြီးကြော်မျိုးနိုင်တို့ကအဖွဲ့ဝင်နှင်းဖြစ်၎င်းသူရာထွန်းဥဆောင်ပြီးဇော်မျိုးဦးကြော့ကြော်တက်နိုင်ထွန်းတို့ကအဖွဲ့သုံးဖြစ်၎င်းအဖွဲ့တွေခွဲပြီးလှဲတန်းကုန်းကျော်တံတားနေမှာလက်ကင်ဖုံးမျိုးစုံ86လုံးကမာရုံမျိုးနယ်ကမုံပွင့်ကုန်တိုင်းရှိ199 store ဆိုင်ရှိ Andy Lafayette ဆိုင်ရှိလှဲတန်းလမ်းစုံနေလှဲတန်းစင်တာအရှိနဲ့လှန်းတန်းစီတို့ကလည်းလက်ကင်ဖုံးမျိုးစုံ18လုံးစမ်းကြောင်းမျိုးနဲ့မြင်းဒီကုန်းတဝိုက်မှာလက်ကင်ဖုံးမျိုးစုံ16လုံးစုစုပေါင်းလက်ကင်ဖုံးအလုံး120ကိုကပိုင်းနိုင်မှုကျူးလွန်ခဲ့တယ်ဆိုပါတယ်ဒီလိုကပိုင်းနိုင်မှုကျူးလွန်ရမှာစိန်သန်းဦးဆောင်တဲ့အဖွဲ့တက်မှာဖုံးမျိုးစုံ49လုံးနှိုက်ယူခဲ့ပြီးရရှိတဲ့လက်ကင်ဖုံးတွေကိုမျိုးကျော်သူထံသို့လကောင်းလလင်းထုံးဦးဆောင်တဲ့အဖွဲ့နှစ်မှာကပိုင်းနိုင်ရယူခဲ့တဲ့လက်ကင်ဖုံးမျိုးစုံ18လုံးနဲ့တူရထုံးဦးဆောင်တဲ့အဖွဲ့သုံးမှာကပိုင်းနိုင်ရခဲ့တဲ့လက်ကင်ဖုံး54လုံးတို့ကိုကြော်မျိုးလိုင်းစီ၎င်းရောင်းချခဲ့တယ်လို့ဖော်ထုတ်သိရှိရပါတယ်။ဆက်လက်ပြီးရန်ကုန်မြို့တွင်းကပိုင်း၌လူရဲမှုနဲ့အခြားပြစ်မှုတွေကျူးလွန်ခြင်းရှိမရှိတိုက်ဆိုင်စစ်ဆေးရမှာတရခန့်စစ်တပ်ဦးနဲ့စိန်သန်းအေးဇော်မင်းထွေးဇော်မျိုးဦးကြော်မျိုးနိုင်တို့လေးဦးဟာမေလ17ရက်နေ့မိုးလယ်2:15မိနစ်ချိန်မှာကမာရုံမြို့နယ်တရကွက်ဇေယသီလမ်းမှာကရုံးဆိုသူကဝိုင်းဝန်းထိုးကြိတ်ပြီးဓာတ်နဲ့ထိုးခဲ့ကြအောင်ဒါကြောင့်ကရုံးမှာထိုးသွင်းထင်ရတဲ့ရရှိပြီးတေဆုံးခဲ့တာကြောင့်ကမာယုမြို့နယ်ရဲစခန်းမှာရာဇဝတ်ကြီးပုံမှန်300နှစ်မြင့်ဆောင်34နဲ့အမှုဖွင့်စစ်ဆေးလျက်ရှိတာပါအဲ့ဒီအမှုမှာအလိုရှိလျက်တရခန့်ပြေး73ဦးနဲ့မှလူသက်မှုကိုအဓိကဥဆောင်ကျူးလွန်တင်းရှောင်တဲ့တရခန့်ပြေး4ဦးဖြစ်ကြအောင်ထပ်မံဖော်ထုတ်ရရှိတယ်လို့ဆိုပါတယ်ဖြစ်စဉ်မှာကပိုင်းနိုင်မှုကျူးလွန်တဲ့တရခန့်9ဦးနဲ့ကျူးလွန်ရမှာရရှိတဲ့လက်ကင်ဖုန်းတွေဝယ်ယူသူ2ဦးတို့ကိုလက်ကင်ဖုန်းမျိုးစုံအလုံး120ကပိုင်းနိုင်ရမှာရရှိခဲ့တဲ့ငွေစက်ကူရော56,800၎င်းတို့စီးနှင်းသုံးပြုခဲ့တဲ့တိုးတာဖီတာဖြူရောင်မော်တော်ယာဉ်တစ်စီးနဲ့တူဒါအပြင်ပြည်သူတွေရဲ့ဝိုင်းဝန်းဖော်ထုတ်ဖန်စီရမိခဲ့တဲ့ရ
ဖန်ဆင်းရမည့်တရားခဏတွေကိုဥပဒေနဲ့ညီအေးအေးယူနိုင်ဖို့ဆက်လက်ဆောင်ရွက်လျက်ရှိတယ်လို့ဆိုပါတယ်။